အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်အရင်ဗီဒီယိုမှာလေကြောင်းရန်ကာကွယ်စနစ်တွေအကြောင်းကိုပြောပြပေးပြီးတော့ဒီဗီဒီယိုမှာတော့မောင်းသူမဲ့လေယာဉ်တစ်စီးအကြောင်းကိုပြောပြပေးခြင်းပါတယ်ပြောင်းလဲတိုးတက်လာတဲ့နည်းပညာတွေနဲ့အတူအင်အားကြီးနိုင်ငံတွေရဲ့တပ်မတော်တွေဟာခင်မီစစ်ပွဲတွေအတွက်နည်းပညာမြင့်ဆက်လက်တဲ့ပစ္စည်းတွေကိုအပြိုင်ဆိုင်ထုတ်လုပ်လာကြတော့ကိုမိတ်ဆွေညီကိုတို့သိပြီးသားဖြစ်မှာပါဒါကြောင့်ဒီဗီဒီယိုမှာလည်းကမ္ဘာထိပ်တန်းနိုင်ငံတနိုင်ငံဖြစ်တဲ့အမေရိကန်လေတပ်ကပိုင်ဆိုင်ထားတဲ့ XQ-38A ဗန်ကရီလို့အမည်ပေးထားတဲ့မောင်းသူမဲ့လေယာဉ်တစ်စီးအကြောင်းကိုဘုဒ္ဓအနေနဲ့တင်ဆက်ပေးချင်ပါတယ်ဒီဗီဒီယိုလေးကိုစိတ်ဝင်စားမယ်ဆိုရင်အဆုံးထိ like ပါကြည့်ရှုအားပေးရင်ကျွန်တော်ရဲ့ channel လေးကို subscribe လေးပေးတော့ပါအောင်လို့တောင်းဆိုချင်ပါတယ်ကဲ intro လေးပြီးတော့ဗီဒီယိုလေးစလိုက်ကြအောင်အမေရိကန်လေတပ်ဟာမောင်းသူမဲ့လေယာဉ်တွေကိုခေတ်သစ်လေကြောင်းစစ်ပွဲတွေမှာရေယုံကြည်ကြည်ဆင်နွှဲနိုင်ပြီဖြစ်ကြောင်းနဲ့လက်ရှိတိုက်ရရဲ့ပုံစံအတိုင်းဒီဇိုင်းရေးဆွဲထားနိုင်ပြီဖြစ်ကြောင်းကိုတရားဝင်ထုတ်ဖော်ထားတဲ့နိုင်ငံဖြစ်ပါတယ်။ဒါကြောင့်လည်း XQ-38A Valkyrie လို့အမည်ပေးထားတဲ့မောင်းသူမဲ့လေယာဉ်ဒီဇိုင်းဟာထိုအဆိုကိုယုံကြည်မှုရှိစေပါတယ်။ဒီနေ့မောင်းသူမဲ့လေယာဉ်ဖြစ်တဲ့ MQ-9 Repeater တွေဟာ American Cessna လေယာဉ်ကုမ္ပဏီထုတ်တဲ့လေယာဉ်တွေထက်အလျင်နှုန်းနည်းပါးမှုခင်မီတော့တဲ့ propeller တွေကိုပဲတက်ဆင်ထားမှုလေယာဉ်ဥပိုင်ဟာနှာခေါင်းထိပ်ဖူးပုံစံ Groovy Looking Aeroplane လို့ခေါ်တဲ့ရည်စရာပုံစံတစ်ခုဖြစ်နေတာကြောင့်လည်းဖြစ်ပါတယ်။ဒါပေမဲ့ XQ-38A မှာကတော့လေယာဉ်တောင်ပန်တစ်ခုလေယာဉ်ကိုရဲ့အချိုးအကွေ့နဲ့ Jet Engine ရဲ့တောအားဟာ Supersonic အလင်းနှုန်းနီးပါးရှိတာကြောင့် F-35 ကိုပြောက်တိုက်လေယာဉ်ပုံစံအသေးစားလိုဖြစ်နေပါတယ်။ XQ-38A မောင်းသူမဲ့လေယာဉ်ကိုခရီတိုမောင်းသူမဲ့လေယာဉ်စနစ်များဆိုင်ရာဌာနခွဲကဒီဇိုင်းရေးဆွဲထားပြီးတော့ Arizona ပြည်နယ် Yuma Proving Ground စက်ပြင်ကွင်းမှာ2019ခုနှစ်မတ်လ9ရက်နေ့ကနေပထမအကြိမ်ပြန်တန်းခဲ့တာဖြစ်ပါတယ်။ညွှန်လင့်ထားကြတဲ့အတိုင်းပဲလေယာဉ်ပြေးလမ်းမလို့ပဲအသက်ဆင်းပြုလုပ်နိုင်ခဲ့ပြီးတော့လေထဲမှာ86မိနစ်ကြာအောင်စမ်းသပ်ပြန်တန်းနိုင်ခဲ့တယ်ဖြစ်တယ်လို့လေကြောင်းဆိုင်ရာရဲ့ထုတ်ပြန်ကြေညာသိရှိခဲ့ရပါတယ်။ XQ-38A မောင်းသူမဲ့လေယာဉ်ဟာလေယာဉ်ပြေးလမ်းမလို့အောင်ဒီဇိုင်းကြီးဆွဲထုတ်လုပ်ထားတာကြောင့်ကျန်းတဲ့လေယာဉ်ပြေးလမ်းရဟတ်ယာဉ်ဝင်စသည်တွေမှာလည်းစစ်သက်ပြန်တန်းနိုင်ပါတယ်2016ခုနှစ်မှာအမေရိကန်လေတပ်ဟာခရီတိုမောင်းသူမဲ့လေယာဉ်စနစ်များဆိုင်ရာဌာနခွင်နဲ့အမေရိကန်ဒေါ်လာ 40.8 မီလီယံစာချုပ်ချုပ်ဆိုနိုင်ခဲ့တယ်ဆိုတာကိုသဲလွန်စားပြတွေ့ရှိခဲ့ပါတယ်အဲ့ဒီစာချုပ်မှာမောင်းသူမဲ့လေယာဉ်အတွက်အမြင့်ဆုံးအလျင်နှုန်းတနာရီကို691ကီလိုမီတာရှိဖို့ပစ္စည်းလေးချိန်ပေါင်900သဲဆောင်နိုင်ပြီးမိုင်1500အတွင်းပြန်တန်းတိုက်ပွဲဝင်နိုင်ဖို့ GPU 39သေးစားဘုံနှလုံးသဲဆောင်ပြန်တန်းနိုင်မှုနဲ့အစုလိုက်အပြုံလိုက်ထုတ်လုပ်နိုင်တဲ့အခါမှာလေယာဉ်တစ်စီးတန်ဖိုးဟာအမေရိကန်ဒေါ်လာ2သန်းခန့်သာကုန်ကျစရိတ်ရှိစေဖို့တောင်းဆိုထားတာကိုလည်းတွေ့ရှိခဲ့ရပါတယ်။လက်ရှိ F-35 လေယာဉ်တစ်စီးရဲ့ကုန်ကျစရိတ်ဟာအမေရိကန်ဒေါ်လာသန်း100ဝန်းကျင်ခန့်ကုန်ကျပါတယ်။ဒါကြောင့်ဒီအချက်လက်တွေဟာဆိုရင်ယနေ့ကစွမ်းဆောင်ရည်မြင့်မားပေါ်လဲတိဆောက်ဖို့ကုန်ကျစရိတ်အလွန်များပြားတဲ့တိုက်လေယာဉ်တွေအတွက်အစားထိုးထုတ်လုပ်နိုင်ဖို့ရွေးချယ်စရာလမ်းကြောင်းတစ်ခုဖြစ်လာခဲ့ပါတယ်။ပြီးခဲ့တဲ့ Australia ကာကွယ်ရေးဆိုင်ရာကုန်သွယ်မှုပြပွဲတစ်ခုမှာ Boeing ကုမ္ပဏီဟာ Australia ကနေဒီဇိုင်းရေးဆွဲထုတ်လုပ်ထားတဲ့ XQ-38A နဲ့ပုံစံတူ Air Combat Teaming System မောင်းသူမဲ့လေယာဉ်တစ်စီးကိုလည်းပြသခဲ့ပါတယ်။ Boeing ကုမ္ပဏီဟာပုံစံမတူတဲ့မောင်းသူမဲ့လေယာဉ်ရှေ့ပြေးနမူနာပုံစံ3မျိုးကိုထုတ်လုပ်မှာဖြစ်ပြီး F-35 လေယာဉ်တစ်စီးရဲ့3ပုံ2ပုံအရှည်ဖြစ်တဲ့အလျား38ပေအရှည်နဲ့ထုတ်လုပ်မှာဖြစ်တယ်လို့ပြန်တန်းနိုင်တဲ့အကွာအဝေးဟာလည်းမိုင်နှောင်ထိရောက်ရှိပြန်တန်းနိုင်မှာလည်းဖြစ်ပါတယ်။ဒီအချက်အဆိုရင်လည်းမောင်းသူမဲ့လေယာဉ်ထုတ်လုပ်တဲ့နေရာမှာအမေရိကန်လေတပ်တစ်ခုတည်းကနေအားစိုက်ထုတ်လုပ်နေတာပေါ့ပဲ။နိုင်ငံတကာတပ်မတော်တွေလည်းထုတ်လုပ်ဖန်တီးဖို့ကြိုးစားနေတာကိုမိမောင်းထုတ်ပြနေတာလည်းဖြစ်ပါတယ်။ XQ-38A Valkyrie မောင်းသူမဲ့လေယာဉ်ရဲ့အဓိကတာဝန်ကတော့လူလိုက်ပါမောင်းနေတဲ့လေယာဉ်တွေရဲ့ရှေ့ကနေအန်ဒီယာကိုရှေ့ပြေးကင်းထောက်တိုက်ပွဲဝင်သွားဖို့ဖြစ်ပါတယ်။လေကြောင်းကြိုတင်သတိပေးတဲ့လေယာဉ်တွေလို့ရန်သူတာဝေးထိုးစစ်တံပြန်လေကြောင်းတိုက်ခိုက်မှုခံကနေကာကွယ်ပေးဖို့လည်းဖြစ်ပါတယ်။ထိုးစစ်တံပြန်လေကြောင်းတိုက်ခိုက်မှုဆိုတာရန်သူလေကြောင်းအခြေစိုက်စခန်းတွေနဲ့လေကြောင်းအမိတ်ပေးဌာနတွေတို့ရန်သူလေကြောင်းစွမ်းအားရဲ့ကြောရိုးတွေကိုတံပြန်တိုက်စစ်ဆင်တိုက်ခိုက်ဖို့ဖြစ်ပါတယ်။ခင်မီစစ်ဘက်သုံးစက်ရုပ်တိုက်လေယာဉ်တွေမထွက်ပေါ်ခင်မေးစရာမေးခွန်းအချို့ရှိနေပါတယ်။ဥပမာအနေနဲ့ XQ-38A မောင်းသူမဲ့လေယာဉ်ဟာ
supersonic အလင်းနှုန်းနဲ့စွမ်းဆောင်နိုင်မှာဖြစ်ပါတယ်။ဒါပေမဲ့လက်ရှိတိုက်လေယာဉ်တွေဟာ supersonic speed နဲ့ဆင်ဆက်မပြတ်တိုက်ပွဲဝင်နိုင်ဖို့တော့မရှိပါဘူး။လက်ရှိတိုက်လေယာဉ်တွေဟာအလင်းနှုန်းမြန်မြန်နဲ့ထွက်ခွာလို့တဲ့အခါအင်ဂျင်နောက်ကန်အားကိုတိုးမြင့်ပြီးတော့ supersonic အလင်းနှုန်းကိုပြောင်းပြီးပြန်တန်းရတာဖြစ်ပါတယ်။ဒါကြောင့်လက်ရှိတိုက်လေယာဉ်တွေကနေမတူညီကြတဲ့အလင်းနှုန်းနဲ့လှုပ်ရှားစစ်ကစားကြတဲ့အချိန်မှာတိုက်ခိုက်ရေးမောင်းသူမဲ့လေယာဉ်တွေနဲ့တွဲဖွဲတိုက်ပွဲဝင်ရမယ့်အခါဘာတွေဖြစ်လာမလဲဆိုတဲ့မေးခွန်းပဲဖြစ်ပါတယ်။ဒါပေမဲ့ XQ-38A မောင်းသူမဲ့လေယာဉ်ကိုတော့မြေပြင်ထိန်းချုပ်ရေးစခန်းဒါမှမဟုတ်တိုက်လေယာဉ်တွေကနေထိန်းချုပ်မောင်းနှင်နိုင်မှာလည်းဖြစ်ပါတယ်။ဒါပေမဲ့ယုံကြည်စိတ်ချရတဲ့စက်သွေးရေးစနစ်နဲ့ထိန်းချုပ်ရေးစနစ်တွေကိုအချို့အခက်အခဲအတားအဆီးတွေကိုကျော်လွှားသွားဖို့တော့လိုအပ်ပါတယ်။ညီကုန်းချုပ်အားဖြင့်ပြောရမယ်ဆိုရင် XQ-38A vaalkyrie မောင်းသူမဲ့လေယာဉ်ဟာခေတ်သစ်စစ်ပွဲတွေအတွက်ခေတ်ရှေ့ပြေးမောင်းသူမဲ့လေယာဉ်တစ်စီးဖြစ်တယ်ဆိုတာကတော့ငင်းဆန်လို့မလွယ်ပါဘူး။ဒါကြောင့်လဲကျွန်တော်တို့အနေနဲ့ XQ-38A ထက်အဆင့်မြင့်တဲ့မောင်းသူမဲ့လေယာဉ်တွေကိုဆက်လက်မြင်တွေ့ရဖို့ရှိတယ်လို့သုံးသပ်ရင်ကျွန်တော်ဗီဒီယိုလေးကိုဒီမှာပဲဒီကုန်းချုပ်ချင်ပါတယ်။ကြည့်ရှုပေးတဲ့မိတ်ဆွေညီကူများအားလုံးတာချမ်းမြေတဲ့နေလေးကိုပိုင်ဆိုင်နိုင်ကြပါသေးဗျ။